နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်နိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆက်စုကြည်ဟာ International Finance Corporation IFC ရဲ့အမှုဆောင်ရာရှိချုပ်နဲ့ကမ္ဘာ့ဘဏ်ရဲ့ဒုတိယအမှုဆောင်ဥက္ကဋ္ဌဖြစ်သူ Mr. Philip H. Lee Hoero ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကိုအောက်တိုဘာ24ရက်မနက်9နာရီခွဲမှာနေပြည်တော်ရှိနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးရဲ့အခမ်းအနားမှာလက်ခံတွေ့ဆုံခဲ့ပါတယ်အဲ့ဒီလိုတွေ့ဆုံရမှာ IFC အဖွဲ့ကမြန်မာနိုင်ငံရဲ့ပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်မှုနဲ့စီးပွားရေးကဏ္ဍဖွံ့ဖြိုးတိုးတက်မှုတို့မှာကူညီပေးနေတဲ့အကူအညီပေးရရှိတဲ့ကိစ္စတွေ၊ရင်းနှီးမြှုပ်နှံမှုနဲ့ဗန်နာရေးကိစ္စတွေအပါအဝင်မြန်မာနိုင်ငံနဲ့ IFC တို့အဖွဲ့အကြားဆက်လက်ပူးပေါင်းလှုပ်ဆောင်သွားမယ့်ကိစ္စရပ်တွေနဲ့ဆက်လင်းပြီးအမြင့်ကြီးဖလှယ်ဆွေးနွေးခဲ့ကြတယ်လို့နိုင်ငံခြားရေးဝန်ကြီးဌာနထုတ်ပြန်ချက်အရသိရပါဗျ။ဒီသတင်းကို Central News Bureau ကပေးပို့တာဖြစ်ပြီးကျွန်မအီဖြိုးဝေကတင်ဆက်ထားတာပါ။